Hello အားလုံးမင်္ဂလာပါဒီနေ့ကြက်ချောင်းမာလာလို့လေကူချက်စားကြမယ်ဒီနေ့ဗာလေးတွေဝယ်ခဲ့လဲဆိုရင်ကြက်ချောင်းကြီးလေးရဲ့အသားရဲ့မာလာအနှစ်ရဲ့ကိုဝယ်ခဲ့တယ်ပေါ့နော်မာလာအနှစ်ကကြာထုတ်ဒီလေးပဲဝယ်ခဲ့ပေါ့နော်ပထမဦးဆုံးကြက်သားတွေကိုရေဆေးပါမယ်ကဲအခုဆိုရင်ကြက်သားကိုရေဆေးပြီးပေါ့နော်ကြက်သားကိုရေဆေးပြီးပြီဆိုရင်အခုရေဆေးထားတဲ့ချက်သားလေးတွေကိုနူးဤသွားအောင်ပေါ့နော်15မိနစ်လောက်ပြုတ်ပါမယ်15မိနစ်လောက်ပြုတ်တဲ့အခါမှာလည်းမင်းတို့ရေကိုအများကြီးထဲမပြုတ်ဘူးပေါ့နော်ရေနည်းနည်းလေးနဲ့နူးဤအောင်ပြုတ်ပါမယ်ပြုတ်တဲ့အခါမှာလည်းအရသာလေးတွေကချက်သားတွေစိတ်ဝင်မှုအတွက်တခါတည်းစားအနှဲငယ်ရယ်ပြီးရင်အယောင်တင်လေးရယ်မင်းကတော့ပြီးရင်နောက်တစ်မျိုးကကြတော့ပြီးရင်ဂျာညို့အကျဲလေးရယ်ပေါ့နော်တခါလေအရသာကြီးစိတ်ဝင်အောင်မမေကတော့တခါလေ15မိနစ်20လောက်ပေါ့နော်စက်သားကြီးကိုနူးဤညောင်ပြုတ်ထားလိုက်ပါတယ်ကဲအခုဆိုရင်ပြုတ်ထားတဲ့စက်သားနူးဤသွားပြီပေါ့နော်အဲ့ဒါကိုဆယ်ထားပြဲချိန်မှာဒီဘက်မှာမင်းကအခုမာလာအနှစ်ချက်မယ်ပေါ့နော်ဘာနာမာလာအနှစ်မချက်ခင်မှာအနက်မွေးအောင်မင်းကဘာလဲဆိုတော့စက်သွန်နီစီတက်မယ်ပေါ့နော်စက်သွန်မြူလေးကအနက်မွေးပြီးဝါလာပြီဆိုရင်မာလာအနှစ်ကိုထည့်စက်သွန်နီနဲ့အနက်လေးမွေးမာလာအနှစ်လေးအရင်မွေးရဲ့အထိပေါ့နော်10မိနစ်လောက်ပေါ့နော်လိမ့်ပြီးတော့ကြော်ထားလိုက်ပါမယ်ကဲမလာနဲ့လေးမွေးလာပြီမလာနဲ့ရပါပြီဆိုရင်ခဏပြုတ်ထားတဲ့စက်သွန်ခဏပြုတ်ထားတဲ့စက်တာနူးဤနေတဲ့စက်တာကိုထည့်ပြီးတော့5မိနစ်10မိနစ်လောက်အုပ်ထားလိုက်ပါမယ်တကယ်လို့အဆက်စားတဲ့လူတွေဆိုရင်အဆက်ထည့်ရင်ပိုကောင်းတယ်ပေါ့နော်ကဲအခုတော့လွယ်ကူရိုးရှင်းပြီးတော့စားလို့လည်းအရန်ကောင်းတယ်ကြက်ချောင်းမာလာလေးရပါပြီကိုစားတဲ့ချိန်ရောက်ရင်တော့အရွက်လေးပါကြီးကြိုက်ရင်အရွက်တွေပါကြီးထည့်ပြီးတော့အုပ်ပြီးစားလို့ရတယ်ပေါ့နော်အားလုံးပဲကျေးဇူးများတင်ပါတယ်